ဒေါက်တာတို့ရဲ့ဒီဒေါက်တာ Rejuve ဆေးကမ်းမှာရရှိတဲ့နောက်ထပ် treatment တစ်ခုကတော့ liposuction treatment လေးဖြစ်ပါတယ်ဒီ liposuction treatment လေးอ่ะဆိုလို့ရှိရင်တော့ဒီခန္ဓာကိုယ်မှာမလိုအပ်တဲ့အဆီပိုနေရာတွေဖြစ်တဲ့ဒီမေးစည်းအောက်အဆီတွေလက်မောင်းတွေပေါင်တွေဗိုက်တွေကြောကုန်းတွေမှာရှိတဲ့ဒီအဆီပြင်းတွေကိုအဆီပိုတွေကိုဖယ်ရှားတဲ့နည်းတစ်မျိုးဖြစ်ပါတယ်အဲ့ဒါကတော့ဒေါက်တာတို့ဒီအရေပြားရဲ့ကြွက်သားရဲ့ကြားထဲမှာရှိတဲ့အဆီလွှာတွေကအဆီတွေကိုပိုက်လေးတစ်ချောင်းနဲ့ဆုပ်ထုတ်တာဖြစ်တဲ့အတွက်ဒီခွဲစိတ်မှုဒီဒဏ်ရာအားဖြင့်တော့ဒီ1 cm လောက်ပဲရှိတဲ့အပေါက်လေးတွေနဲ့ဆုပ်ထုတ်လိုက်တာမျိုးဖြစ်ပါတယ်ဒီ liposuction ပြုလုပ်တော့မယ်ဆိုလို့ရှိရင်တော့အမားတို့ကပုံမှန်အားဖြင့်ဒီဆရာဝန်ကြီးတွေနဲ့တေချာဆွေးနွေးပြီးတဲ့အခါကြလို့ရှိရင်တော့ဒီအစီထုတ်မဲ့ပမာဏပေါ်မူတည်ပြီးတော့ပေါ့နော်ဒီထုံစင်းနဲ့လုံးမာလားအိတ်စင်းနဲ့လုံးမာလားမေစင်းနဲ့လုံးမာလားဆိုပြီးတော့ဒီဆရာဝန်ကြီးကနေလိုအပ်တဲ့ဒီ procedure တွေလုပ်ပြီးတော့မှတေချာဆွေးနွေးတိုင်ပင်ပြီးလုပ်ပေးတယ်ပေါ့လုပ်ပြီးတဲ့အခါမှာနာမှာလုံးနေတဲ့အချိန်မှာတော့နာတာကိုတိလိုက်မှာမဟုတ်ပါဘူးလုပ်ပြီးတဲ့အချိန်မှာတော့ down time အပြင်တချို့ကတော့ဒီရက်ပိုင်းလေးတစ်ရက်နှစ်ရက်နည်းနည်းနာတတ်တယ်တချို့ကျတော့တစ်ပတ်လောက်ထိနာတာမျိုးရှိတတ်တယ်ပေါ့နော်အဲ့ဒါလေးတွေအကုန်လုံးကလည်းဒီpain killer လေးတွေပေးရင်းနဲ့ဟိုနာတတ်တဲ့သူဆိုလို့ရှင်လည်းတိတ်မနာတော့ပါဘူးပုံမှန်အားဖြင့်တော့တချို့ဆိုဒီတစ်ရက်နှစ်ရက်နာပြီးရင်တော့အလုပ်ပြန်သွားကြတာဖြစ်တဲ့အတွက်ဒါကလည်းအရင်ဟိုပြင်းထန်တဲ့ကုသမှုတွေမှာတော့မပါဘူးပေါ့နော်ဒီ liposuction လုပ်ပြီးသွားလို့ရှိရင်ဘာတွေဆောင်ရန်ရှောင်ရန်လို့မလဲဒီအစီရောချက်ချင်းပြန်တက်မှာလားလို့မေးလေးရှိကြရဲပေါ့နော်ဆိုတော့ဒီအစီရချက်ချင်းပြန်တက်လာမှာဆိုတော့လူတစ်ယောက်နဲ့တစ်ယောက်ကတော့ဒီစားတောက်နေထိုင်မှုပေါ်မူတည်တယ်သူ့ရဲ့ genetic ပေါ်မူတည်တယ်နောက်ပြီးတော့ကြတော့ဒီလေ့ကျင့်ခန်းလုပ်တဲ့ပေါ်မူတည်ပြီးတော့အစီပြင်အနည်းများပြန်တက်တဲ့ဟာတော့ကွာခြားမှုရှိပါတယ်အဲ့တော့ဒီလုပ်ပြီးသွားလို့ရှိရင်တော့ပုံမှန်အားဖြင့်ထိမ့်သိမ်းနေတယ်ဆိုလို့ရှိရင်တော့ရေများများတောက်ပေးတာမျိုးပုံမှန်လေ့ကျင့်ခန်းလေးတစ်ပတ်ကို3ရက်လောက်လုပ်ပေးတာမျိုးအစားအသောက်လေးစင်စင်တာမျိုးဆိုရင်တော့သူ့ရဲ့ဒီအစီပြန်တက်တဲ့ဟာကိုထိမ့်သိမ့်ပြီးသားဖြစ်မယ်ပေါ့နော်ဒီ liposuction procedure ဟာဆိုလို့ရှိရင်ဒီရှိပြီးသားအစီတွေကို permanent removal လုပ်ပေးလိုက်တာပေါ့ဒီခန္ဓာကိုယ်မှာမလိုတဲ့နေရာအစီတွေကိုတော့ထုတ်ပေးလိုက်ပြီးပြီဒါပေမဲ့လက်ကြံခဲ့တဲ့အစီပြင်ပမာဏနည်းနည်းလေးကတော့ရှိအောင်မှဖြစ်တဲ့အတွက်ကိုကဒီလိုအပ်တဲ့ပမာဏထက်စားသုံးတာတွေရှိလိုက်တယ်ဆိုလို့ရှိရင်ဒီကိုသုံးလိုက်တဲ့အားနဲ့စားလိုက်တာနဲ့မမျှဘူးဆိုလို့ရှင်တော့ဒီရှိပြီးသားအစီကလည်းပြန်တက်လာမယ်နောက်ထပ်အစီပိုတွေလည်းပြန်စုလာမယ်ဆိုလို့ရှင်တော့ဒီအစီပြန်တက်နိုင်တာပေါ့နော်အဲ့ခါကျတော့ကိုယ့်ဘက်ကနေလည်းဒါလုပ်ပြီးပြီဆိုလို့ရှင်တော့ဒီထိမ့်သိမ့်ဖို့ကတော့အစားအသောက်နဲ့လေ့ကျင့်ခန်းလေးလိုက်ထိမ့်သိမ့်ဖို့လိုမယ်နောက်ပြီးတော့ဒါ body contouring လုပ်ပေးထားဖြစ်တဲ့အတွက်ဒီ procedure လုပ်ပြီးသွားရင်တော့ဒီလုပ်ထားတဲ့နေရာမှာနည်းနည်းကျက်တဲ့အဝတ်စားလေးတွေဝတ်ပေးတာမျိုးပေါ့နော်အဲ့ဒါဆိုရင်တော့သူ့ရဲ့ပုံလေးတွေပို့ပြီးတော့လှလှပပထွက်လာမှာဖြစ်ပါတယ်ဒီ liposuction treatment လုပ်ပြီးရင်တော့ဆောင်ရန်ရှောင်ရန်လေးတွေကတော့အဓိကအားဖြင့်ဒီ body contouring procedure ဖြစ်တဲ့အတွက်ဒီလုပ်ထားတဲ့နေရာလေးတွေမှာကိုကျက်အင်ကြီးလေးတွေဝတ်ပေးတာတို့ဘိုက်စီးလေးတွေလက်မောင်းစီးလေးတွေဝတ်ပေးတာမျိုးတော့လုပ်ပေးဖို့လိုပါတယ်နောက်ပြီးတော့ဒီ liposuction လုပ်ထားတဲ့အတွက်ဒီအစီတွေပြန်မတက်အောင်အဓိကထိမ့်သိမ်းဖို့ကတော့ဒီရေများများတောက်ပေးရမယ်ပုံမှန်လေ့ကျင့်ခန်းလေးတွေကိုတစ်ပတ်ကို3ချိန်လောက်လုပ်ပေးတာမျိုးအစားလေးတွေထိမ့်ပေးတာမျိုးပေါ့နော်အစားကတော့အဓိကတော့ healthy diet လေးနဲ့လိုက်ပေးမယ်ဆိုလို့ရှိရင်တော့ဒီအစီကတော့ပုံမှန်ပြန်တက်ဖို့ကတော့တော်တော်လေးကြာပါတယ်သူကတော့အဓိကအားဖြင့်ဒီရှိပြီးသားအစီတွေကို permanently removal လုပ်ပေးလိုက်တာဖြစ်တဲ့အတွက်ဒီရှိတဲ့အစီကတော့အကုန်လုံးထုတ်ပေးလိုက်ပြီးပြီဒီလက်ကျန်ကျန်ခဲ့တဲ့အစီနည်းနည်းလေးကနေတော့ပြန်မတက်အောင်လို့မိမိတို့ဘက်ကနေပြီးတော့အနည်းငယ်ထိမ့်သိမ့်ပေးဖို့လိုပါတယ်